ဆိုင်ပြုံးမြေတွေမှာမောင်းနှမဲခြင်းရဲ့ခေါ်ဒရုန်းတွေနဲ့ဆေးဖြန်းတဲ့စနစ်ကိုပြည်ရင်းမှာလက်တွေ့ဆက်သက်နေပြီဖြစ်ပါတယ်။လက်ပိုင်ရှင်နဲ့တောင်သူတွေရဲ့လယ်ကွင်းတွေအထွန်းထွန်းတက်စီဖို့အပြင်ကုန်ကြစည်လျှော့ချမဲ့စိုက်ခင်းဒရုန်းနည်းပညာကိုမြန်မာ ဆိုက်ပြိုးရေးဒရုန်းတွေကပိုးသက်ဆေးပေါင်းသက်ဆေးရွှေဖြန်းမြေဩဇာအစရှိတဲ့ဆေးရည်ဆဲလီတာကိုအလေးချိန်အများဆုံး10ကီလိုဂရမ်အထိသဲဆောင်နိုင်ပါတယ်။တနအီကို9အေကအနေဆေးအေကအထိဖြန်းပေးနိုင်တဲ့ဆိုက်ပြိုးရေးဒရုန်းစပရေး US အမျိုးအစားဖြစ်ပါတယ်။ပြန်တက်စင်မှာအများဆုံးအလေးချိန်ပေါင်90ရှိပြီးမြေပြင်မှအမြင့်ဆုံးပေ120%ကန်အထိပြန်သက်နိုင်ပါတယ်။လေယာဆိုက်ခင်းတွေမှာမြေမျက်နှာပြင်အနေအမြင့်ကိုလိုက်ပြီးသီးနှံတွေရဲ့ထိပ်ဖျားနဲ့ရင်းကွာဝေးကိုအလိုလျောက်ထိန်းချုပ်နှိမ့်နိုင်ပြန်သက်နိုင်တာကြောင့် ဆေးဖြန်းလုပ်တာတအုပ်ရဲ့စမ်းဆောင်ရည်ထက်အစ60%ပုံမြန်နိုင်ပါတယ်။ဒါအပြင်မြေပြန့်ဆိုက်ခင်းတွေအပြင်တောင်ပေါ်ဆိုက်ခင်းတွေအထိဖြန်းနိုင်မှာဖြစ်ကြောင်းသိရပါတယ်။လူဖြန်းတဲ့အနေအထားနဲ့စာရင်ဒီဒရုန်းနဲ့ဖြန်းတဲ့အနေအထားကအစ60%ပုံမြန်နဲ့နောက်တစ်ခုကကျန်းမာရေးနဲ့ပတ်သက်တဲ့ health issue မှာအများကြီးရှော့ချနိုင်တယ်။လက်ရှိမှာတော့လှဲကူးမှာသူတည်တနာပြုလုပ်ဖို့ဧကပေါင်း25ဧကကိုအားစေဖြစ်စေပိုးသက်စေဖြစ်စေဆေးထိရောက်မှုကိုပြသဖို့လက်တွေ့ဆေးဖြန်းပေးမှာဖြစ်ပါတယ်။လက်တွေ့စံတထားတဲ့စိုက်ခင်းတွေကတော့နေပြည်တော်ရမဲသိန်း50ဖြစ်ခင်းတွေ ရွှေပုံမတရားမှာရှိတဲ့စပါးခင်းတွေမှာဆေးပြန်းပြီးဖြစ်ပါတယ်။နောက်ပိုင်းမှာတော့တောင်ပေါ်ဒေသဖြစ်တဲ့ရှမ်းပြည်နယ်ရှိတောင်ကြီးဟဲဟိုလိုက်ကော်ဘက်တွေအထိစမ်းသက်ဆေးပြန်းဖို့ချိတ်ဆက်ထားကြောင်းသိရပါတယ်။လိုက်လံဆေးပြန်းဖို့ဈေးနှုန်းကတော့လာရောက်ဖို့လမ်းကြောင်းနေရာအကွာအဝေးဧကအနေအမြပေါ်မူတည်ပြီးတဧကကိုကြက်9000ကနေ7000အထိပြန်သက်နိုင်ပါတယ်။ဒီဆိုပါတော့အမပိုးကြတဲ့
ဒီပုံမှန်အတိုင်းမှာထားပြီးတော့သူရဲ့ဟိုဒရုန်းကဟိုနှမ်းဆက်တာပေါ့လေဆေးထိရောက်မှုကောင်းတယ်ပေါ့တောင်တူတွေအနေနဲ့ဈေးနှုန်းပိုင်းကိုတင်တင်အောင်ထားပေးနိုင်ရင်ပို့ပြီးအဆင်ပြေနိုင်တယ်လို့စိုက်ပျိုးရေးဦးစီးဌာနကပြောပါတယ်ဌာနအနေနဲ့ဒရုန်းဖြစ်ဆေးဖြန့်တာကိုအားပေးတယ်လို့အထူးသဖြင့်ပို့ကြတဲ့အချိန်တွေမှာအခြားစိုက်ကွက်တွေကိုကူးစက်ပြတ်မသွားနိုင်အောင်ထိန်းချုပ်ကြမှာ
ဒရုန်းနဲ့စိုက်ခင်းတွေမှာတုံးနေတာတွေရှိကြောင်းစစ်တမ်းတခုမှာဖော်ပြထားပါတယ်။ Hey, girl, we can go on Saturday. We can't.